ခြေခံကဗျာလွတ်သုဒ္ဓဆင့်35ခွေစัจจာလက်လက်ဥပေရှိဖြင့်ခေါင်းခါချေလက်အစုံအကွက်30ထိုင်ဖြင်းခြင်သုံးတွင်ဆိုင်20ထိုးခြေခံကဗျာလွတ်သုဒ္ဓဆင့်35ခွေစัจจာလက်လက်ဥပေရှိဖြင့်ခေါင်းခါချေလက်အစုံအကွက်30ထိုင်ဖြင်းခြင်သုံးတွင်ဆိုင်20ထိုးခြေခံကဗျာလွတ်သုဒ္ဓဆင့်35ခွေစัจจာလက်လက်ဥပေရှိထိုင်ခါနဲ့
有救得真。这第二件，刚爬起来送一块东西，他很偏心。七根隔壁路收茶钱，东山阿贵，十家人来。我必须。刚爬起来送一块东西，他很偏心。Baby.